ကိုဗစ်-19ရဲ့ဆက်ဆက်သူတွေကိုတည်ယူခေါ်ဆောင်နိုင်မှုအတွက်ကိုဗစ်-19ကူညီကြေးအဖွဲ့နဲ့ခြေစိုက်စခန်းတစ်ခုကိုလူမှုကူညီကြေးအသင်းရန်ကုန်ကဖွဲ့စည်းဆောင်ရွက်ခဲ့ပါတယ်။အဲ့ဒီအထူးဖွဲ့ကစေတနာဝန်ထမ်းတွေဟာအိမ်ကိုမပြန်ရပဲခြေစိုက်စခန်းမှာပဲ24နာရီချိန်ပြီးကန့်ဝင်ပြီးကိုဗစ်-19ကူညီရေးတွေကိုလှုပ်ဆောင်နေကြတာပါ။အခုလိုပိုးတွေးလူနာတွေတန်လျာလူနာတွေကို